I'm a problem. Ling, down the wind hole. Now my job final job air blue line. The cow team will deliver. Wind blue, no wind blue line. So I'm a problem. You know, I'm not sure. Jammer H4 T1. But Ling, damage. เฮ้ยเอาเย่เจ้าอะไรเนี่ยเมียมาหน้าไฟกากูเหรอเจ้าเมียมาหน้าไฟโฟลิงเมียมาหน้าไฟ3บีทรีนเนี่ยเมียมาหน้าไฟ1บุบบัวคูบาเจ้าเมียมาหน้ามา7ยูเอนัสโอบากาคนนี่พยาวะบีเนาะโอบากาคนนี่พยาวะบีพยาวะบีบรูตั้วบีตั้วบีโอบากาคนนี่พยาวะบีบรูเนาะโอบากาคนนี่พยาวะบีเนาะซุปเปอร์มีนนี่ซุปเปอร์มีนนี่เนี่ยซุปเปอร์มีนบ่รู้เลยว่าก้าวหมดยอกอีเมียมาเจ้าล้อกะแลนนี่ตอแต้นนี่วินแน่ก่อนนี่จิบะ ตัวบอกว่าก่อนนี่ตัวบีก่อนบาลูโล่ไม่ดีหรอกนะซาวน่าโปรซาวน่าซาวน่าเนี่ยแหละซาวน่าแอสเซตตี้ซาวน่าแอสเซตตี้เนี่ยโอเคแล้วไอ้มาจะเวสปูไม่เปลี่ยนซะเลยจอดิพ่อมาปูปูอ่ะกูปูอ่ะกูบาจอดิเอ้ยจอปูอ่ะกูบาไปมาปูอ่ะกูบาหมดเลยจอให้จอปูอ่ะกูบาจอดิบะมั้ยดิบะมาลีนนี่เนี่ยจอดิบะมาบลัชชั่นนี่เนี่ยยูอีเนสเนาะมาลีนลีนเข้าเนาะเป็นเนาะมาบลัชอีจอเนาะมากากูรานี่เนี่ยก็รอ จอรูบลัดบีจีจอบีทรีนนี่เนี่ยก็รอจอรูอายุบีทรีป่ะเนาะจอบีทรีนเนี่ยบีทรีป่ะจออารมณ์เมย์จอรูไอ้มาแทบอยู่ไปดาวโชว์ไลน์เอาท์เดลันสโลว์รอแคทูลี่ไลฟ์พี่นะบีทรีดามิจนาเลยเดอะฟับเบิลันนี่เลยฟับเบิลฟับเบิลยามันนัมเบอร์1เอาล่ะยามันนัมเบอร์1บีทรีนั่นดูเลยยามันนัมเบอร์3ลามดิโอ้ยยามันนัมเบอร์1บุบบังกูบ้าจอโซนยัยซันวันซีเนี่ยพยานี่บอกว่าก่อนนี่พยานี่บอกเลย ชาวว่าพี่ชาวว่าอย่าตะเกียกว่ากลัวไม่นำมาสิจะกลัวไม่นำมาฟูสก็ยังได้จะรอไม่รอเจนเนี่ยคุณรอเนี่ยตัวน้องไปเนี่ยตัวพี่ไอ้เมลี่สิลูกเชนตัวตัวเว้ยพี่ไอ้เมทีน่าไปแบบสู้นะตัวเออมูจูจูตาเป็นอะไรสอดอะไรเลยเออแต่พ่อมาเราเป็นอะไรเราเอาแล้วมาเราบีทรีนเทนเนี่ยบีทรีออฟเลยจะน้องมาบุบบังกูบ้านในกากราเลยแล้วมาเจอรู้สอดเลยจะแบล็กอินเนี่ยเลนพอแล้วมาเรายูเอเนสแตงกี้พี่ตะกอนกองยูบีทาร์เลยบุ๊นะแล้วอีซีซี
တယ်အောက်လမ်းမှာတော့ကျွန်တော်ဘနက်ဒတာဒီကျွန်တော်ဟိုနည်းနည်းလေးသတိထားရမယ့်ဟီးရိုးတွေမှာတော့ပါတာလေးတွေကျွန်တော်သိတယ်ဗောနော်ဆိုတော့B3 နဲ့တော့ထိန်းလို့ရပါမလားဆိုတော့ကြည့်အောင်ပဲခလို့ဆိုတော့ B3 ကိုတော့နောက်မှာ slash တဲပြီးတော့ပိုင်းလာတယ် finder slash နောက်မှာ HQ အော်မပေါ့လေနော်ပြန်ပြန်နာလိုက်တော့အော်ကော်ကူလာတော့ကျွန်တော်လင်းရောပါလိုင်း record ရဲ့ထောက်ပြီးပဲအော်ကောင်းလိုက်တဲ့ B3 ဟမ်ဒီကိုကြီးကကျွန်တော်အဲ့နကောင်နာမည်ကျွန်တော်ဒါခေါ်ခတ်တယ်ကွာနာမည်ကျွန်တော်မြန်မာလူလေးရေးပေးတယ်မအောင်ကနေဆိုတော့အဲ့မှာတော့တစ်ဖက်မှာတော့ဂျောဟက် Hey you are sun နဲ့ကျွန်တော်ဟိုဘက်မှာတော့ဘူဘွန်ကူပါနေနဲ့တွားပြီးနောက်နေတယ်နောက်မှာတော့ V ရဲ့ damage တွေနဲ့တော်တော်လေးနာနေပြီဗျတော့တစ်ဖက်မှာတော့ V ဂျောလန်စလော့ကျွန်တော် Benedetta နဲ့ဂျော H ball ပေါ့နော်ဆိုတော့သူတို့ငါးကောင်နဲ့ line ကလည်းနည်းနည်းတော့တောင်းနေအဲ့မှာဂျောနဲ့ Inter Kangan ကြီးမှာတော့နည်းနည်းလေးရောင်သွားပြီဆိုတော့ creep ပဲဖြတ်ကန်လိုက်တယ်ဗျဆိုတော့တစ်ဖက်မှာ UA နဲ့နေနဲ့ live ပြီးတော့နောက်နေမကောက်ရဲရင်းနဲ့ overtone ကြောင့် V ကိုတော့နှိပ်ပြီးတော့နက်ပြီးတော့ပို့ထားတယ်တော်တော့မှလည်းထပ်ပြီးတော့ hey you are set ကိုထပ်ယူရင်သေးလားတော့ဘာလုပ်မှာလဲအောက်လမ်းမှာလည်း benedetta ကျွန်တော်အသားလေးမပြေးလိုက်နဲ့ level 4သူ့မှာလည်း final blow တွေပိုင်းသုံးပြီးသွားတော့ပြီအော်မသုံးအောင်ကြံသေးတယ်ဗျဆိုတော့ low ကလွယ်မယ်လို့တော့မထင်ဘူးပေါ့နော်ကျွန်တော်တကယ်ကြမ်းနေတယ်ကျွန်တော်တကယ် square နဲ့မှတွားတွေ့တယ်ဟိုဘက်မလေးရှားဘက်ကောင်ကဖြားတော့အိုးဆက်စနဲ့နဲ့ပြည့်တယ်မဲ့ကိုင်းသွားတယ်ဆိုတော့ b တွေကိုလာရှုပ်တော့ဒီဘက်မှာတော့ကျွန်တော်တို့ဒီ black e ရဲ့ကျွန်တော် high ပါ lane လေးကိုတော့လည်းချက်ကြည့်ရမယ်ဗျ lane နေနဲ့ဘလို့မှုကျွန်တော်ဆော့ပြအောင်လေပေါ့နော်တစ်ဖက်မှာတော့ h ball တွေပေါ်လာမယ် uinus တောက်ချောက်လေးဖြေးနေတော့မကျော်တော့ v လည်းပါလာပြီ spell တွေတော့တော်တော်လေးကြီးပဲဗျအဲ့မှာတော့ကျွန်တော်နောက်မှာ black sap တော့အကောင်းဆုံးပဲကျွန်တော်နှောက်နေတော့မယ်တစ်ဖက်ကတော့အဲ့မှာထပ်ပြီးတော့ပဲနံမြန်းတစ်ချက်ဇွတ်လိုက် uinus counter ရင်းနဲ့ over 2ညမကျော် oh hq ပေါက်တော့ flicker နဲ့ပြီးအောင်မလွတ်တော့ဘူးဆောင်းကျန်းနေတော့ blast leaf squad ပါကျွန်တော် global number 4မြန်မာ squad ပါတော့အောင်လာမှာတော့ B train နေနေရတော့101နေရတော့ကျွန်တော်တော်တော်လေးတော့ချိန်နေကောင်းနေပြီတစ်ဖက်မှာ lane နဲ့ထုံနည်းလကောင်းပဲဗောနော် ARC လေးပဲတော့ဖြစ်နေတော့မယ်တစ်ဖက်မှာလည်း UNS နောက်တော့မှ Blast Hand နာမည်နဲ့ချက်ထပ်ပြီးတော့ကျွေးနေသေးတယ်အဲ့မှာ Execution တော်တော်လေးပဲကျွန်တော်မှ We are angry သုံးပြီးွားပြီတော့ Battle တော့မှ Downshot လေးကတ်ဆိုင်မလို့နေနာမည်နဲ့ချက်ကျွေးရေဆောင်းနာတယ်ဗျတစ်ဖက်မှာ Bite လေးဝါနေပြီတော့တစ်ဖက်မှာလည်း Join နေလေးကောင်ကြတဲ့ Power Ranger လာလို့တယ်ဆိုမှအကုန်လုံး Wipe မီစွန်းကြီးလောင်းနေတယ် Hey you are set တော့ကိုကိုပဲမုန်းလိုက်ပါကိုကိုပဲပြစ်တင်ပေးပါဆိုတော့နာမည်လေးနဲ့လိုက်အောင်လို့အဲ့မှာ Ling Tempest Play All တစ်ဖက်မှာ Flicker လေးနဲ့ပြေးသွားသေးတော့မှဒါနဲ့ Downshot Light ထိုးသေးတာဗျာတော့အဲ့မှာ Ling နဲ့ကျွန်တော် Lancelot နဲ့နှောက်ကောင်သားတွားတွေ့ပြီနောက်မှာ All Donner's Row ဘိုင်းနဲ့တော်တော်ကြီးပဲဒါပေမဲ့ Ling War Body ပတ်တပ်ပြေးနေမှာမသေးသေးဘူးရောင်ရဲအဲ့ကောင်မသေးတာဆိုတော့ Black East ကျွန်တော်လွတ်သွားပြီဗျာတော့အဲ့မှာ H4 တော့ Armor တော့အပေါ်လိုက်မှချွတ်ထားတယ်တော့ blast hand အနေနဲ့လည်းထပ်ပြီးတော့မနှောက်နေတော့ဘူးပဲဒီကောင်တော့လုံးဝတေးမဲ့ hero တော့မဟုတ်ဘူးပေါ့နော်ဆိုတော့အဲ့မှာလည်း B3 တို့ဘာလို့ကလိန်လဲအောင်လို့ဆင်းလာတာလေးလည်းမြင်နေရတယ်ဆိုရင်တော့မ Game-2 မှာလည်းကျွန်တော်မြန်မာဘက်ကတောက်လျှောက်လေးတွေတာနေနေထားလေးတော့မြင်ရတယ်ပဲ 05 ပဲ hero K ကျွန်တော်တို့တစ်ဖက်ကတော့ hero K ကတော့ 0 ပါဆိုတော့ Kayan Lee နဲ့ Kayan hero K 0ပါတော့အဲ့မှာထပ်ပြီးတော့ပဲပေါ်လာမှလိန်နေနဲ့ hero K တကောင်ထပ်ယူခဲ့ပြီးပြီးတော့ Johan အနေနဲ့တေးဆုံးသွားပါတယ် Lane 201
တော့သူတို့ဘက်ကလုံးဝဘာမှအမားမလို့ကျွန်တော်တကယ်လို့လဲကျွန်တော် Global Number 4 Square ကြီးကျွန်တော် train ထားပြီးပြီဆိုတော့ကတော်တော်လေးလည်းအဆင်ပြေတယ်လို့တော့ပြောရတာဗောလေနော်ကျွန်တော်အဲကျွန်တော်မြန်မာတွေလည်းတော်တန်းဝင်တဲ့ hero ကြီးတွေသူတို့ကင်လာတာဗျကျန်းကျန်းနေပြီဗောလေတော့အဲ့မှာ whole out land မှာတော့ကျွန်တော်မှ B trade တောက်ချော်လေးတွေတော့ပြစ်နေတယ်ကျွန်တော်တစ်ဖက်မှာလည်း Benedetta နောက်ချက်ရလိုက်ပြီကျွန်တော်အဲ့မှာ Johnny နဲ့သူ့ကောင်တက်တော့ကျွန်တော် nothing တိပြီးတော့ light main နေပြီဗျအဲ့မှာ in ultimate တော့ဖျက်မတိုက်လဲဘောနော်ကျွန်တော်ရောင်သွားပြီဘူမန်ကူဘာထရက်နောက်မှ we are angry တုံးပြီးတော့လမ်းပြီးတော့ Jaw ကိုထိန်းနိုင်တယ်နောက်မှ B trade နဲ့ Kagura နှစ်ကောင်ရှိတော့ရှိတယ် Lance Lord ကြီးတော့မြင်လိုက်တယ်ဆိုတော့မှကုံလုံးတီးတီးပဲပြန်ဘတ်သွားတယ်ဗျကျွန်တော် V တို့ပေါ့လေပါတယ်ဆိုတော့မှအန်နီတော့တော်တော်များတယ်ဆိုတော့နည်းနည်းလေးဘတ်လိုက်တာလည်းကောင်းတော့ကောင်းပါတယ်ကျွန်တော်ဘက်ကလင်းနေနေကတော့ဗတဲသိဆိုင်နေတဲ့ပုံတော့မပေါ်အောင်လမ်းမှာတော့ဗတဲလေးဖြစ်တော့မဲ့အေးအောင်လေးတော့မြင်နေရတဲ့ကာကူရောထီးနေတဲ့ခြုံလေးလမ်းစင်တိုင်းနဲ့မနောက်မကျော် Injured Rocket Execution ဟိုးပါပုံပေါက်ကူပါဝိုင်းဖြတ်ဖို့ချိုးသားတယ်ကျွန်တော်မသေးဘူးသေသွားတော့သူကိုယ်တိုင်ဖြစ်နေတယ်ပဲကျော်ဟဲ့ပါလမ်းစလော့ဆေးပြီးတော့တစ်ချက်ရလေတယ်ရရလိုက်ပြီးဆိုတော့လမ်းစလော့ဟီးရိုကြီးတကောင်တော့ရထားတယ်ဗောနော်မဆိုးတော့မဆိုးပါဘူးအဓိကတော့ကျွန်တော်ဘဲဥမကွဲရတဲ့ဆိုင်တော့ပိုကောင်းပါတယ်ကျွန်တော်ဘဲဥကလေးတော့ကွဲသွားတယ်ဗောနော်ဆိုတော့ပြောချင်တာတော့18နဲ့ပဲကျွန်တော် hero key ကျွန်တော် 1 ပါကျွန်တော် hero key တကောင်တော့ရတာတယ်အပေါ်ဆုံးမှလည်းကျွန်တော် export နဲ့ UI တက်ကဒီတိုင်းပဲပြောကျွန်တော်ဒီကတော့ UI တက်ကတော့ပို့ပြီး create ပဲလည်းဖြတ်စားလို့ကောင်တော့ဖြဲလို့လည်းကောင်းတယ် hero ဆိုတော့မဆိုးဘူးကျွန်တော်အဲ့မှာ Johnny နဲ့လာပြီးတော့ blaster ကိုလာခံပေးလာကျွန်တော် UNS သူ့မှာတော့ purify နဲ့ဆော့တာပါဆိုတော့တားရတော့တည်မလို့တော့ကျွန်တော်မထင်ဘူးပေါ့နော်ဟော UNS level 2လေးနဲ့ပဲတားလေးပဲပြန်ပတ်သွားပြီ normal ကျွန်တော် hey user ကိုထပ်ပြီးတော့မမင်းနေပဲ lane မပါဝင်လာပြီးဆိုတော့မကြောဟဲ injured gun လိုက်တာဟိုဘက်မှာ ultimate နဲ့မဖြတ်တိုက်တိုင်းနဲ့ပဲအတက်ပါတစ်ခါနဲ့ထွက်သွားနေတယ်ပဲကျွန်တော်နော်လင်းတမ်းမစ်ပေးကြမှာရောဘေးကိုထပ်ကောင်းမှုကျိုးသားရရလေဒီခင်းလင်းစပီဘလိုက်အီးရလင်းမှာဆိုတော့ I'm a 302ကျွန်တော် hero k ကျွန်တော်၃កောင်းနဲ့ကျွန်တော် assistant တော့ခေါင်းနဲ့လင်းနေတဲ့တာယာနေပြီအဲ့မှာ tower ပဲဒီက focus ထားယူနေပြီ export land sanity တော့ပေးတယ်ဒါတော့ဖမ်းလို့ UI နဲ့သူအများကြီးချန်နေသေးတယ် execution တော့ဝင်လာတဲ့ fighter កောင်းလေးပြောင်းလို့ fighter လို့ဆော့နေပါလားဟဲ့ကျွန်တော်အဲ့မှာဖမ်းမှာအင်းကာကူရာရင်နဲ့ over တွန်းလေဒါဖမ်းမှာ hq nice install a ပဲကျွန်တော် black pg နဲ့တော့ပြန်တရားမှုများတော့လားโอเคကျွန်တော် rocket နဲ့တော့တေးရပြီပါကျွန်တော် jaw damage တွေလည်းပါလာတယ်ဗျနော်အဲ့မှာတော့တစ်ဖက်မှာတော့ကျွန်တော်တို့ b trick အပေါ်တန်းနေလို့တော့ကျွန်တော်နည်းနည်းလေးတက်လာတယ်အောက်လမ်းမှာလည်းသူ tower တော့မချိုးရသေးဘူးဗျကျွန်တော်ပြောချင်အောင်လို့နေတယ်အောက်လမ်းချက်ချင်းပြန်ရှင်းနေတယ်ဗျနော် we are angry ခိုက်ထားတော့မယ်တက်ပြီးကောင်းထားပြန်ပြီ mega key ကျွန်တော်လုံတိုင်းကိုဖြစ်ထွန်းနေတော့တကယ်တော့ကျွန်တော်ကြမ်းပါတယ်အဲ့ဒီအင်းနေနေတော့တကယ်မိုက်တယ်ဆိုတော့ nice ဗျနော်နောက်တစ်ဖက်မှာတော့ B train နေနဲ့ကျွန်တော်တို့ဘာလုပ်မှာလဲကျွန်တော်တို့သူ့ item လေးဆက်သွားကြအောင်အဲ့ BOD သူနောက်တော့ဟိုဒီဟာလေးသွေးတက်လေးဝယ်ထားတယ်ပဲမဆိုးဘူးနော်သူစွာညံတော့ကောင်း Nice Black Leaf အတင်းနည်းနံပါတ်လေးအမှတ်ထားအောင်နော်ဆိုကျန်းနေကျန်းပါ Bike Bike Square နောက်ပိုင်းကျွန်တော်တို့မြန်မာပြည်မှာကျွန်တော်ပြိုင်ပွဲလုပ်ပေးတဲ့အခါကျဒီအသင်းကိုပိုင်းအော်ကျွန်တော်ပါ B train ကျွန်ပြောနေလို့မှမဆုံးသေးသေးဝါးပဲကျွန်တော် join ကြတာပါဝါအဲ့မှာ execution ထုတ်ကနေမှာ we are angry နဲ့ထိန်းထားသေးတယ်မနောက်မပိုင်းနဲ့ဘလို့တော့ပေးထားနေမယ် lane ရဲ့သူ့ရဲ့ target ကဘယ်မှာလဲတော့ lance lord ပါအဲ့မှာ jaw ultimate ဖြတ်လိုက်တာလေးတော့ damage play တော့ပေးတော့ပေးထားနေပဲကျွန်တော်တစ်ဖက်မှာလည်း kagura နဲ့ benedetta ကောက်တဲ့ damage လေးကိုခံထားတယ်ဆိုတော့ကျွန်တော်ဘက်က hero king နှစ်ကောင်ပေးလိုက်ပြီဗျတော့ lane တော့အဲ့မှာ damage ဝင်ထိုးတိုင်းနဲ့ဘေးတကောင်တော့ပြန်လည်းရရှိလာတယ်ဗျဒါကောက်တာလေးလည်းသူတက်နေရောပဲအဲ့မှာတစ်ဖက် we are angry နဲ့သွားတွေ့တယ် lance lord တော့ပေးတော့ပေးသွားပြီလွတ်တော့လွတ်ပေးလိုက်ဖို့များပါတယ်ဆိုတော့ရမသေးတော့မသေးတော့ဘူးနော်ကျွန်တော်တစ်ဖက်မှာ UNS ကတော့အမာတလိုင်းဆိုရင်တော့မှာတော့သူကတော့ hero key တိုင်းသိမ့်မြူ line down ပဲပုံစံပဲဗျကျွန်တော် lane နေနဲ့ခုနဓာတ်လေးကောက်တော့တော်တော်လာတယ်ဖောက်ဖောက်ဖောက်ဆိုပြီးတော့ကျွန်တော်ကောက်သွားတာဗောနော်ကျွန်တော် black e ရဲ့ကျွန်တော် lane မှာမိုက်တယ်နော်ကျွန်တော်အဲ့မှာတော့ black e မလုံးမလဲအောက်လမ်းမှာတော့ကျွန်တော် b train နေနေကျွန်တော်ဘုံနီဘယ်တော့ကောက်ကျေးနေတယ် AC ပဲ gateway ပဲကျွန်တော် gateway ကျွန်တော်ပြီးရင်ပြောပြမယ်နော် gateway ကျွန်တော်ပွဲပြီးမှပြောပြမယ်ပွဲထဲမှာ gateway ကြောင့်ပြောရင်မကောင်းတော့မကျော် ultimate injured ဒါဘယ်မလဲတော့မ damage ကပါမလားဘူးတော်မှာတော့ we are only နဲ့မထထိန်းနိုင်မယ်တော့မ b trade ကျွန်တော်ဆက်လက်ပြောင်းပြီးတော့မ down shot လေး light ထုနေနေပဲ hey your set အနေနဲ့ထပ်မှန်ပြီးတော့တည်ဆုံးပါပြီကျွန်တော်တစ်ဖက်မှာလေ lane နေနဲ့ hero key down shot လေး light ယူပြီးတော့ကြိုးစားနေတယ်ဗောနော်သူ့မှာတော့ tempest play ရှိသေးလား yes တော့မရှိတော့မရှိတော့ပဲ second 20တော့ကျွန်တော်တို့စောင့်အောင်မယ်ဗောနော်ဆိုတော့ bye bye ကျွန်တော်တို့ tempest play မရှိရင်တော့မှပဲ better sign လို့ရတဲ့အနေထားတစ်ခုပါ hero key ကလေတော်တော်လေးပြတ်နေတယ်ဗောအောက်တော့မှာတော့ benedetta နဲ့ fan slap ပိုင်းထားတယ်ဘာလို့မလဲ final blow ခင်းထားတယ်ကျွန်တော်ဘာမှလည်းဆက်မဖြစ်ဘူးဒါလေးပဲပြန်ပတ်သွားတယ်ဗျနော်ဆိုတော့တဖက်မှာလေ birthday party ရဲ့ကျွန်တော်ဘက်ကမြေပုံရဲ့ကျွန်တော်တို့80ရာခိုင်နှုန်းတော့ကိုဥဆောင်ထားတာဗျ။ဆိုတော့တမြေပုံလို့သူတို့ခြေရာလေးကြီးပဲဗျနော်။အဲ့မှာ we are angry နဲ့တော့ကြိုက်ထားတယ်ကျွန်တော် joy ဖြစ်နေတော့ဝင်းထိုးအော်ရဲ့ဝင်းထိုးကတစောက်ကမ်းဗျ။ဆိုတော့ lane နဲ့တော့ဝင်သွားပြန်မြေအောင်။အေးအော်ဒါတော့ပတ်သိမ်းပြီမတာဝါထုတဲ့တန်းနဲ့တော့ shut down ကြာသွားပြီအဲ့တော့နေနေထန်သွားပြီဗျနော်။ဆိုတော့ဒါမှမဟုတ်ကျွန်တော်တို့သူမရှိလဲကျွန်တော်တဖက်မှာ b trick က carry ပေးလို့ရနေသေးတယ်ဗျ b trick ဆိုတော့ထဲထဲကိုပြေးဝင်သွားပြီမြင်သမျှကောင်ကိုပြင်းနေမှာ joy injured တာကြမ်းထမ်းမှန်ပြီးတော့တေဆုံးအောင်နေပဲမလေးရှားဘက်ကတော့တစ်ဖက်ကအမားလေးတွေစောင့်ဆောင်ပြီးဟီးရိုကေးလေးတွေရနေတာလေးတော့မြင်နေရပါတယ် Global Number 4 Square နေတဲ့တကယ်ကြီးတွေလောက်တာဗျကျွန်တော်လင်းကျွန်တော် Joy ဒါနဲ့ပြေးထူတာဆိုတော့ Damage Play လည်းကျွန်တော် Joy လိုကောင်မျိုးက Damage Play မပင်းလည်းကန်လိုက်ရင်ပါသွားမှာဆိုသူ
တော့ဒါနဲ့ဝင်ထိုးပြီးရတယ် damage play damage ဖွင့်တာဟိုဆိုတော့တကယ်ဟိုအချိန်နေကြလိုအပ်တဲ့အချိန်ကြတော့ကူတော့မရှိတော့ဘူးဆိုတော့ buy view 9နေတော့မှာပဲအဲကျွန်တော်အဲ့မှာတစ်ဖက်မှာကျွန်တော် Uranus နော် level 1လေးတောက်ချော်လေး light လဲနေရလေးလို့မြင်နေရသေးတယ် hey your set ကိုပေါ့နော်ဂျောတော်တော့ကောင်းနေသလားဟိုဘက်ကဂျောလေးကိုကျွန်တော် respect နေနေပေးတယ်အဲ့မဂျောအင်ဂျင်တပါဝါပြန်ပြီးရောအေး ultimate နဲ့ sam နဲ့ purify တော့သုံးပြီးတော့ထွက်ပြေးလာသေးတယ်ဗျကျွန်တော်တေးတော့တေးမှာမဟုတ်ဘူးအဲ့မ we are angry နဲ့ lance lord ထပ်ပြီးတော့ထိန်းတိုင်းနေပြီး Uranus ကျွန်တော်နံပါတ်တစ်ချက်တည်းကြားမှာတော့တေးမှာလား tonus roll လေးနဲ့ပဲကျွန်တော်ပိုင်းပြီးတော့ပြန်ပတ်လိုက်တယ်ဆိုရင်တော့ lance lord အနေနဲ့အသက်ရှင်စေရပါပဲဆိုတော့ကောင်းပါတယ်အောင်လမ်းမှာတော့ကျွန်တော် benedetta အနေနဲ့လေကျွန်တော်နည်းနည်းလေး 330 ဆိုအလုံးလုံးတယ်လို့လေပြောလို့ရတယ်ဗျနော်ကျွန်တော်တစ်ဖက်ကလေတိုင်းညံ့နေတယ်မှာတော့မပေါ့ဘူးကျွန်တော်ဘက်ကကောင်းနေတာတော့ငါးကောင်လုံး5 man square လုံးစော့ရဲစော့လေသူတို့ရဲ့ကျွန်တော်တယောက်နဲ့တယောက် connection မိတာတွေပြောစရာတော့မလိုဘူးကအဲ့မှာဒင်းနေတဲ့ဟိုးနောက်ထဲဒီဒါနဲ့ပြေးထိုးနေပြီနောက်မှာ tempest plate ကြားမှာတော့ lance lord တကောင်လေးယူပေးခဲ့နေပဲကျွန်တော်ပြန်ထွက်ဖို့လို့တော့သူစဉ်းစားနေတယ်နောက်မှာကျော်အော်လင်းဝေါ်ဘော်လေးပဲတက်ပြီးဝါလေးအတက်ပေးပဲတော့တစ်ဖက်မှာ h bomb နေနေ a body ရပြီဆိုတော့နည်းနည်းတော့ဖြဲရတယ်ကျွန်တော်တစ်ဖက်မှာတော့ b trigger တော့မှကျော် engine ကန်ကန်ကြီးမှာတစ်ဖက်မှာ kagura နေနေကျွန်တော် back up လေးတော့ထောက်ပေးထားသေးတယ်ပဲဆိုတော့ acc ပါပဲ acc လေးပဲ ac ပဲဆိုတော့တော်ရီပဲတော့လုံနေပြီ Uranus normal Kagura Ling တော့သုံးကောင်သားတော့လော်လေးဖြည့်ရှင်းနေတယ်ပထမမလဲကျွန်တော်တို့စေးပြီးရဲ့ကျွန်တော်ပူပွန်ကူပါ performance မြန်မာ number 1ပီတာပါလေဟောမိုက်တော့မိုက်တယ်ပေါ့နော်အဲ့မှာကျွန်တော်ဒီဘက်မှာ B train နဲ့ sniper နဲ့တည့်ထုတော်မယ်ပြကျွန်တော်သိရမလားတအားကြီးကျွန်တော်နှစ်ချက်သုံးချက်တိပြည့်မနေတော့စိတ်မရှိလို့ဟောကျွန်တော် sniper နဲ့ထုလိုက်ခိုင်းအောင်သူတို့ကသူတို့ကနေပါခိုင်းအောင်ပါဆိုတော့ကျွန်တော်ဒီအသင်းအနေနဲ့တော့နောက်ပိုင်းကျွန်တော်မနက်ဖြန်ကျရင်အင်ဒိုနီးရှားနဲ့ပွဲမှာလာဆော့ပေးပါအောင်ညီလေးတို့ကြီးကျွန်တော်ကိုယ့်ရဲ့ live stream လေးမှာကြည့်ပေးခဲ့လို့ရှင်တော့မနက်ဖြန်အင်ဒိုနီးရှားနဲ့ပွဲမှာတော့အင်ဒိုရီးယားနည်းနည်းလေးကျန်းနေဆိုလေကျွန်တော်လာဆော့ပေးပါဦးလို့မိတ္တရက်ခံပါတယ်မနက်ဖြန်အင်ဒိုနီးရှားနဲ့မြန်မာနဲ့ပဲ national ပွဲ3ရက်ရှိတယ်ကျွန်တော်တနင်္လာအင်္ဂါပေါ်တော့အဲ့မလို့အနေနဲ့လေလန်းနေလာနေပြီနောက်မှာ B train နဲ့တောက်ချောက်လေး light ထုတယ်ပဲနားလေး we are angry နောက်မှာ H ball nationality ပေးထားသေးတယ်ဘာလို့မှလဲအဲ့မှာ jaw အနေနဲ့ injury ကန်လိုက်တယ်ဖွေးဖြစ်နေတယ်ဆိုတော့တော့မှ H ball က nationality ပေးမှလားတော်တော့သူ့မှာတော့ကျော်ရှိနေပါရဲ့အပြည့်ပဲပဲ important လေးကြံနေသေးတယ် Uranus နောက်မှာ armor ချုပ်တိုင်းမှာ lane နဲ့ဟိုဘက်မှာ wave ကို ပြေးကော wave wind တချုံခဲထားသေးတယ်လာလိုက်တာကျွန်တော်အဲ့မှာ blind နေနေနည်းနည်းလေးတော့ tower လေးပဲဖဲ့ယူလိုက်တော့ပူကောင်းတယ်ဘုန်းတော့ banana တာတော့ဂျုံလာတယ်ဆိုတော့မအကုန်လုံးကိုဆွဲစားရတယ် Uranus မသေးပါဘူးခုတိတိဘသူတယောက်ပဲ end up ပဲတယ်ကျွန်တော်ဘာတော့ဒီ sam ရဲ့ offline နဲ့စိတ်ချရတယ်တော့အဲ့မှာ online မှာလည်းကျွန်တော် mega တလုံးမထပ်ပြီးတော့ယူတိုင်းနေပဲလေလန်းကကျွန်တော်တလုံးကြီးကိုပဲပြေးရိုက်သွားမှလားကျွန်တော်မှာကြောကျွန်တော် injured ကြောင့်မပါဝါပြီ b twin ကြီး execution ထိုးတယ်မှာ b twin နဲ့ flicker လေးနဲ့သုံးပြီးတော့ပြေးလိုက်ပြီ calculate ရင်းနဲ့ overton 2 man ကျွန်တော်မှာ lance lord နေလဲအသေးစံတော့ပြေးနေပဲတောင်းဝဲ2ချက် out down ရမှာတော့ shut down ကိုကြာသွားပြီ kagura တော့မရှိတော့ဘူးဒါမှမဟုတ်တစ်ဖက်မှာ hero ကြီး3ကောင်တည်နေတယ်နောက်မှာ sniper နဲ့တဲထုတန်လေးကိုကြားမှာမခံနိုင်တော့နေပဲလေ gg ကျွန်တော် game 2မှာလည်းကျွန်တော်မြန်မာကျွန်တော် global number 4 square black leaf square တခုလုံးပါဝင်တရုပ်ဆောင်ပြီးတော့ game 2မှာလည်းကျွန်တော်အနိုင်ရရှိခဲ့ပြီဖြစ်ပါတယ်ဆိုတော့Thank you.